တဝမ်းခရိုင်မှာရှိတဲ့အချို့ကွာရတင်းစခန်းတွေမှာသွားလာကတ်တန့်ထားသူတွေအတွက်အကူအညီတွေလိုအပ်နေတယ်လို့တာဝန်ရှိသူတွေကပြောဆိုကြပါတယ်။လက်စည်းရည်တွေတောက်သွင်းတဲ့လျှက်စစ်မီတာခစတဲ့ကုန်ကျစရိတ်တွေအတွက်အကူအညီတွေလိုအပ်နေတယ်လို့လောင်းလုံနဲ့ရေဖြူမြို့နယ်ကကွာရတင်းစခန်းတာဝန်ခံတွေကပြောပါတယ်။အဲ့ဒီအပြင်စစ်တပ်ဝန်ထမ်းလုံးမဲ့သူတွေပါလိုအပ်လာနေတယ်လို့လည်းပြောဆိုကြပါတယ်။သူစကားလို့အတူကောက်ခေါ်ကြတဲ့ကော်ရတင်းစခန်းတွေဖွင့်လာတာအချင်းကြာလာတာနဲ့အမျှအရင်ကောက်လောက်လှူဒန်းသူတွေမရှိတော့တဲ့အခြေအနေကိုဥကြုံမိုးကအခုလိုပဲရှင်းပြပါဗျာ။ကျွန်တော်တို့အခုနောက်ပိုင်းကတော့ဟိုတိတ်မရှိတော့ဘူး။ဘာလဲဆိုတော့လူရှင်တွေကလည်းရက်ကြာလာနဲ့အမျှညင်းဝင်လာတဲ့တိုင်းတာလည်းရှိပါတယ်။အစတော့ကျွန်တော်တို့အစတော့ကတော့ရှိတယ်သမင်းလူရှင်တွေဒီမှာတောက်ရည်လူရှင်တွေအဲ့လိုမျိုးပေါ့အမျိုးမျိုးပေါ့နော်ရှိတယ်အဲ့လိုမျိုး။အခုနောက်ပိုင်းကတော့တော်လေးကိုကျဲကျဲပါတော့ရှိတယ်လူဦးရေ100လောက်ရှိတဲ့ကျူစကန်တစ်ခုဆိုရင်တော့တနေ့တာတုံသွင်းရေအတွက် 9,000 ကျောက်လောက်ကိုကျမှုရှိတယ်လို့သူကပြောပါတယ်။ဒွေမြို့မှာကျူဝင်သူတွေကအစားအသောက်အတွက်ကူညီသူတွေရှိပေမဲ့လောင်းလုံရေဖြူတို့လိုကျူစကန်တွေမှာတော့ကိုစည်းနဲ့ကိုစားတော့ရတာပါ။